Clem, kau. Mali. Yo, kau ni dia tahu tak? Kau ni dia ni cawu sujud ni cawu lembau. Tada pelajar si badi. Kau ni kau. Cawu sujud si pelajar sih. Kau ni dia.စိန်ဘဟုအချင်းထောင်ကနေတောက်တုံဝင်းနဲ့အောင်မြင်ခဲ့တဲ့သူတွေနဲ့စာတင်ကြပေးခဲ့တဲ့ဆရာဆရာမတွေကိုဂုဏ်ပြုတဲ့အခမ်းအနားကိုဒီကနေ့ဇူလိုင်လ15ရက်နေ့ကအင်းစိန်ဘဟုအချင်းထောင်မှာကျင်းပခဲ့ပါတယ်။မနေ့ကပညာသင်တန်းမှာအင်းစိန်အချင်းထောင်စာစစ်ဌာနကနေအချင်းသား28ဦးနဲ့အချင်းသူ2ဦးတို့ဝင်ရောက်ဖြည့်ဆို့ခဲ့တာဖြစ်ပြီးအချင်းသား5ဦးအောင်မြင်ခဲ့ကဂုဏ်ထူးတစ်ပါးတာပါတဲ့သူ2ဦးလည်းထွက်ပေါ်ခဲ့ပါတယ်။အဲ့ဒီလိုစာမေးပွဲအောင်မြင်ခဲ့သူတွေကိုအဝေးတင်တက္ကသိုလ်တွေနဲ့ချိတ်ဆက်ပေးပြီးပွဲရတဲ့အထိပညာသင်ကြားပေးသွားမယ်လို့အင်းစိန်ဗဟုအချင်းထောင်ရဲ့ဒုတိယညွှန်ကြားရေးမှူးဦးမျိုးဦးကပြောပါရစေ။တရက်အောင်တဲ့ကလေးတွေကိုကျွန်တော်တို့ကဝိသင်တက်တဲ့ကလေးတွေနဲ့ပညာရေးဌာနနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့သူတို့ဆက်ပြီးတော့ကျွန်တော်တို့ကသင်ကြားပေးသွားမယ်။နောက်ဆုံးဒီပွဲရတဲ့အထိကျွန်တော်တို့ကသင်ကြားပေးသွားမယ်။အချင်းထောင်တွေကလည်းအပြင်ကိုဆက်ပြီးတော့ဖတ်သင်လို့မရတဲ့ခါကျတော့သူတို့နဲ့ဒီအချင်းထောင်တွေမှာရှိတဲ့ပညာနဲ့ကိုက်ညီတဲ့ဘာသာရပ်ကူတာကိုကျွန်တော်တို့ဝေးကြည့်တယ်တက္ကသိုလ်ဝင်နဲ့အောင်မြင်ခဲ့တဲ့သူတွေထဲမှာမူရမှုလူတက်မှုစားတဲ့ပြစ်ဒဏ်အမျိုးမျိုးကြားခံနေရတဲ့သူတွေပါဝင်ပြီးမကြခင်အချိန်မှာပြစ်ဒဏ်ကလွတ်မြောက်တော့မဲ့သူတချို့လည်းရှိတယ်လို့သိရပါတယ်။အချင်းတော်တွေကနေစာမေးပွဲအောင်မြင်အောင်ဖြေနိုင်ဖို့အတွက်စူးစမ်းခဲ့ရပုံတွေကိုအခုလိုပြောပြကြပါတယ်။ကျွန်တော်တို့အတွက်တော့ပညာသည်သာလွတ်မြောက်ရဖြစ်ပါတယ်။ဒီထဲမှာကျွန်တော်တို့တခြားလည်းစိတ်မရောက်ဘဲနဲ့စာအုပ်ပဲအယုံဆက်ပြီးဖြည့်ဆို့ခဲ့ပါတယ်။ကျွန်တော်အမှတ်ပေါင်းက356မှတ်ရပါတယ်။အဲ့တော့ကျွန်တော်အမှန်နဲ့ပြီးတဲ့မိကြနောက်ကျွန်တော်ဝါသနာပိုင်းမိကြကိုကျွန်တော်တက်ချင်ပါတယ်။ဒါပေမဲ့ကျွန်တော်တို့အထက်ကကျင်းထောင်တွေကတက်ရမှာဖြစ်တဲ့အတွက်ကြောင့်လူချင်းတဲ့မိကြတော့မရနိုင်ပါဘူး။တချို့မိကြတွေက practical ရှိတဲ့ဘာသာတွေပါ။ကျွန်တော်တို့တက်တော့ practical လုပ်ဖို့ကအဆင်မပြေပါဘူး။အဲ့တော့တစ်ထပ်ကလူကြီးတွေကိုလည်းလူအိုက်ရင်လူအပ်လို့ကူညီလေးတောင်းခံနေချင်ပါတယ်။ကျွန်တော်လူရဲ့စီလို့လွတ်သွားပြီဆိုရင်ကျွန်တော်ပြီးပါနှစ်ပေါင်အနည်းကအလုပ်ကျေးပြူးချင်ပါတယ်။နောက်ကျွန်တော်အမားတွေအတွက်လည်းကျွန်တော်ပြန်လဲပြီးတော့မိဘတစ်ပါးကိုချစ်ဖြတ်စေချင်ပါတယ်။ဟုတ်ကဲ့။ကျွန်တော်မိဘကိုပဲအဓိကကောင်းတဲ့မှာမိဘပဲရှိပါတယ်။ဇန်တဲ့ဟာမရှိပါဘူး။ဆယ်တန်းစာကိုသင်ကြားနေနေပဲဒီလိုအမှုဖြစ်တဲ့ဆိုတော့အဲ့လိုအမှုဖြစ်သွားပြီးတော့ပြည်တန်ကြားခံနေကြကာလာဘက်မှာလည်းဒီလိုအချိန်ကိုလဟတန်းဖြစ်အောင်ဆိုပြီးတော့အကြောင်းကိုပဲဆယ်တန်းပညာကိုပဲဆက်လက်ပညာသင်ကြားခဲ့ပါတယ်။ကျွန်တော်အပြင်မှာလည်းစာမလိုက်စားပဲနဲ့ပေါင်းသိနေနေပဲအချိန်ကုန်ခဲ့ပါတယ်။အဲ့ဒီအတွက်ကြောင့်မို့လို့ဆယ်တန်းစာမှာလေးလာလိုက်ဆောင်မှုအားလည်းနေတယ်အတွက်ချက်ပိုင်းနဲ့တစ်ချက်ပိုင်းအားနေတယ်အဲအတွက်ကြောင့်မို့လို့ကျွန်တော်ဒီဆယ်တန်းကိုအင်းဆိုင်ကျင်းထောင်မှာကြားခန့်နေရတာကျွန်တော်လိုက်လေးလာလိုက်ချတဲ့အချိန်မှာကျွန်တော်2015နှစ်မှာဒီနေ့ကျွန်တော်ဆယ်တန်းစာမျိုးကြားဆုံးခဲ့ပါတယ်အခု2016ဇော်ကုန်ခုနှစ်မှာကျွန်တော်အောင်မြင်မှုကိုရရှိပြီးတော့ဒီဆယ်တန်းကိုအောင်မြင်ခဲ့ပါတယ်အခုဆိုကျွန်တော်ကဆစ်လာပိုင်းနဲ့မှလုံးဝဖြစ်ပါတယ်ကျွန်တော်လူကျင်တဲ့မိကြနဲ့အပြင်မှာလွတ်လွတ်စေရင်ကိုကြိုက်တဲ့မိကြနဲ့အလုံးလုံးပြီးတော့တက္ကသိုလ်ဆက်လက်တက်မှာဖြစ်ပါတယ်။အချင်းသားချင်းသူတွေကိုတက္ကသိုလ်ဝင်တဲ့စာမေးပွဲဖြည့်ဆို့အောင်မြင်ဖို့အချင်းသားကျောင်းဆရာတွေပြင်အင်းစိန်မျိုးနဲ့အခြေခံပညာအထက်တန်းကျောင်းတွေကကျောင်းဆရာကြီးနဲ့ဆရာဆရာမတွေကပါအနီးကပ်လာရောက်သင်ကြားပေးကြတယ်လို့သိရပါတယ်။အင်းစိန်အချင်းတော်ကိုလာပြီးစာသင်ကြားပေးနေတဲ့ကျောင်းဆရာကြီးကလည်းစာသင်ကြားပေးတာနဲ့ပတ်သက်ပြီးအခုလိုဆိုပါတယ်။သင်တဲ့အခါမှာအခက်အခဲတွေတော့အများကြီးကြုံခဲ့ရပါတယ်။တချို့ကလေးတွေကအခြေခံလုံးဝပါမလာပါဘူး။နော်လုံးဝပါမလာတဲ့ကလေးတွေကိုအခြေခံပါလာတဲ့အထိသင်ပေးပါတယ်။နောက်အချင်းတောင်ထဲမှာရှိနေတော့အချင်းကြဝဲရဆရာများကလည်းတူတာပန်တာနေမအားညာမှာလှုပ်ဆောင်ခဲ့တဲ့အတွက်ကြောင့်ဒီအောင်မြင်မှုရလဒ်ကြီးကိုဖြစ်ပေါ်လာတာဖြစ်ပါတယ်။အင်းစိန်ဘဟုအချင်းထောင်မှာအချင်းကြခံနေရတဲ့သူတွေကိုသူငယ်တန်းကနေတက္ကသိုလ်ဝန်ထမ်းအထိပညာသင်ကြားပေးနေပြီးဒီနှစ်မှာအဝေးတင်တက္ကသိုလ်စာမေးပွဲဖြေဆိုမဲ့သူ14ဦးရှိတယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့2014ခုနှစ်ကစပြီးအင်းစိန်အချင်းတောင်ကအချင်းသူအချင်းသားတွေအနေနဲ့တက္ကသိုလ်ဝန်ထမ်းစာမေးပွဲဝင်ရောက်ဖြေဆိုခဲ့တာဖြစ်ပြီးတစ်နှစ်ထက်တစ်နှစ်အောင်ကျရာဂိုင်းတို့မြင့်လာတယ်လို့သိရပါတယ်။2019ခုနှစ်တက္ကသိုလ်ဝန်ထမ်းစာမေးပွဲကိုအချင်းတောင်တွေကနေဖြေဆိုသူပေါင်း42ဦးရှိပြီးအောင်မြင်သူအမျိုးသား73ဦးနဲ့အမျိုးသမီး3ဦးစုစုပေါင်း16ဦးရှိခဲ့တာဖြစ်ပါတယ်။အောင်မြင်သူတွေအနက်မန်းလေးဥပိုအချင်းတောင်ကဝင်ရောက်ဖြေဆိုခဲ့သူအချင်းသူ2ဦးကလည်းဂုံနူး3ပါးသားနဲ့ဖြေဆိုအောင်မြင်ခဲ့တာဖြစ်တယ်လို့သိရပါတယ်။